Medali dagara loge lama badu dukhangara. Medali dalarandi dukhandu buddhi dhavasa. Loge madawa alini komi pola loge dagawa dhuna. Medali dagara meda ilu bwebju pa wengwe la minyidi. Tama dada wada dwe imiya zebo ada ye shonga ka mwazwa. Tukanga la dule wada. Ngale shwe piyam nalo se walang la ye ku chanda go yule ye. Padu yale genwe bile maka a iya mo shumya ada ye chomba ba zede di. Meda di dalarandi hi meda pwe leya ehita sambi yam wado bhe. Meda di dalarandi hi meda pwe leya ehita sambi yam wado di. Hudhi da pombo lo jam wambada di tui akonda. Asa gaba kikwe dhidhi na dhine nyaswa bata wado di. Dukha dhukho say ikha bhiyan kwa yui Vamdana kwa chanda java se gaunda di Alala diya chekhen dura simya Dauzer vau iya simyena Nanda sitka ula na shiya kuna nanda tata wadwe Iya kata gininya sebo, siya kata gininya sebo, nalo se wa, ichanya sebo, alo kita tatui polo jaya ap. Ita po sabay kribe, oino sobele naga naibiro, alo ndakawsi, niyo sulecha. Kosei na pia, Iya kwa, Chanda Javasi Chanda Javasi Uri Nga Uri Nga Chanda Javasi Dayandu, Dodamu, Abu Kembase, Midayesan, Bozipian, Echenjavase. Andi iyan, Dodaman, Dolan naivase, Andi iyan, Dolan naivase, Andi nello, Asedo, Shwibyo javase, Dhammitaswam Dhabalwam Nyechan Javase Nyechan Javase Kuryam Dhabalwam Nyechan Javase Mitamizu Meda bhava dukhande na dukhandu vati dhavasa. Loge bada wa lili komi pola loge daga vato inai. Meda mizu dhaka meda divuda mizu dhaka na pambi yidhi. Dabada lili nyanya kati vakala raima.
ตุปุลาคะยะกะเจริญสวาปุติหัตถุมุขะมะตะภิปาเสตติเมตตาปุพพะทุกขะเนนะมิตรติภูตะมิสุตะกะนัปปังอิยะนะภิวาติตาภโยอะโมอะกุโตปะสาลุโยนะปะตะทะวะโตติตะวะนะนิเนญะยะกะติโนกะนะไรมา ဒုက္ခတုကိုစိတ်နှပြလို့အိစာပြည့်ပြီကကျွဲဝချမ်းသာတော်မူကြပါစေကောင်းသတည်း ရန်ကာလရှင်နာယီဇင်္ဂါစတဲ့ပြောင်းရီတိုင်းပသိမြုတ်ကုလဝိသေသီလရှင်ပရိယတ်သာသနေရဲ့ရည်ရည်များကိုဥဒိဋ္ဌာယိမိဘနှစ်ပါးနှစ်ဖက်ဆိုတော့မိဘ၄ပါးကိုလည်းဥဒိဋ္ဌာယိဥတော်ဝဲတော်နှွဲ့ရည် မိသားစုလိုကဓမ္မဒါနပြုကြသည်ဖြင့်ရှင်ကျင်းပါသောတိရဂုဓမ္မသူတွေကိုယခုကမေတ္တာမေတ္တာပဒနာနဲ့စတင်ဖွင့်လိုက်ပါပြီဓမ္မသဘေပွဲသောအခေယျာတိလာကောသောတရားချက်ကသုရောဇေမုံတို့နှင့်တကွာ30ဘုံအယဆင်မြင့်အနန္တဆက်ပြောလာမဲ့ရှိကြသောအနန္တသတ္တဝါတွေ ပေးရကတဲ့ကြီးကြီးကြပါစေဆရာကတဲ့ကြီးကြီးကပါစေလို့စိတ်ဝမ်းအေးချမ်းကြပါစေလို့မေတ္တာဓာတ်တွေဖြန့်ဝေပြီးတော့ဓမ္မသဘေကိုစတင်ဖွင့်လိုက်ပါပြီဓမ္မသဘေစတင်ဖွင့်ပြီးလို့ဘုန်းကြီးတို့သင်ရတဲ့အခြေအနေရှင်းတာဒီဆံသာမိနစ်ဖြစ်ပါဘယ်မှာဘုန်းကြီးတို့တက်လာလဲနည်းနည်းနောက်ချရပါဘုရားနေပြီးတော့နည်းနည်းပိုင်း ဒါလည်းအောင်ဆောက်တော့ဒါရဲ့နေရာရာတာတိုင်းတာပနဲ့ပါညာရာပြီးနေရာစားပြီးအဲ့ဒီမှာဆိုင်9ရကမ္မပူမှာဘုန်းကြီးတို့ရှိလာအဲ့ဒီရှိပြီးအဲဒီကိုမောင်းတော့ရန်ကုန်ကနီးနီးနော်မဟုတ်ဘင်းကြီးပြန်ကိုရအဲ့ဒါလမ်းကလည်းအုံအုံတိုင်းတိုင်းနဲ့ဆိုတော့ဘုန်းကြီးတို့ဒီကိုချက်လိုက်တော့ပါရော ကောင်းပါစေနော်ဒီမာနချုပ်ပြီးခဏလေးပြုတ်နတ်ပြည်တဲ့ဒီခေါင်းထဲကရေးရေးကမပြေဘူးဘုဆက်နားလိုက်ဘုခေါင်းပါဆက်ဘုလေမခဏအေးလိုက်ဘုခေါင်းပါငါတို့ဒီရဲ့အိတ်ကြတာပြီးတော့ဒါဘလုံးကြီးဖြစ်နော်ပါပါဗျာငါပြေးထားတာပြီးတော့ဘုဆက်လို့ပြာ ကမ္ဘာပေါ်ကြီးရဆန်တွေရနည်းနည်းလေးပြည်တယ်ခေါင်းဆရာကောင်းကမ္ဘာပေါ်မှာဘုန်းကြီးတို့ကြံကြရောက်ပြီးတော့တရားဟောဆင်းရဲနှောင်းပါလေကြွားသေးပါပဲအမဘုန်းကြီးတို့မမလာမိမိရောက်မမလာပြီတော့မှလည်းအဲ့ဒီရောက်လေးနဲ့တွေ့ပြီးတော့ပြုတ်ပြသွားတဲ့အချိန်မှာ ဘုန်းကြီးတို့တဲခုနေခဲ့တဲ့ဘုန်းကြီးကြောင့်ရဲ့ရှင်းသားမှာစာသင်ကြောင်းကြီးအဲ့ဒါလေးအမြင့်ကနေပြူသွားတယ်။ဒီဘုန်းကြီးတွေတော့ကြာခင်လေးခွင့်ရမရောက်ရအောင်သွားပြီးဟာဘယ်လိုများဘလောက်များတို့ကပြကြလေးကြည့်ပြီးဆိုင်ဤဒီသွားပြီးဟိုတယ်ပြီးသွားပြီးကျောင်းလေးပြိုးတယ်။ဆံမလေးတွေကလည်းရည်ရည်ဝဲဝဲပြီးတော့လာလျှောက်ယူတော့ကျောင်းလေးပြူသွားပြီးကြည့်ပါဦး ရှင်းစေလို့ပြောရင်ဘုရားကလည်းသိတယ်။အဲ့ဒါနဲ့ဒီကြောင့်ဒီစပ်ပြီမဲ့ဆိုတော့တတိယဝခံချက်ဘုရားပြုတာ။အဲ့ဒါနဲ့မဂ္ဂမဏိယာဝိတရဏ်တို့ဘုရားလက်လမ်းပြီးတော့ရှောက်ပြီးလေးလာကွင်းစင်ကြည့်ရှုပ်ပြီးဘုရားကံကြောင့်လေးများပြန်ရှောက်မယ်ဆိုပြီးမူတခုဘုရားရဲ့ဤလေးကိုသာသနာပြုအခွဲတာချမှတ်။ အဲ့ဒါဆောင်ရွက်ကြတာကကျောင်း18ကျောင်းစာဘုန်းကြီးတို့လူခံလို့ရပါဘူး။ဒ
ကျန်တဲ့မြန်50မှာ3500အထိကျောင်းရဲ့ရေစကတော့ဥယျာဉ်အနေထားလိုက်မနေ့ကလည်းရခဲ့တယ်ဘာဘွားကျောင်းမှာမင်းကလူရှင်တူဦးတဲ့သူဦးရဲ့တပည့်တွေကကျောင်းတွေကကြောက်ကျန်3500နောက်လည်းလူသလောက်ထက်တယ်ဆရာတော်အကောင်းဆုံးသာဆောက်ဆိုတာစာပြည့်ပြည့်နေတဲ့အထိအနေကိုစောက်တာ ပြရမှာဒီခါလေးလာတယ်ဒီလာတယ်ဒပိုင်းကအစ္စလာမသာဝင်တွေကြီးကြဒပိုင်းကဘုံပါတယ်အဲ့ဒီဒပိုင်းကြားထဲမှာကြောက်အဲ့ဒါဆံဝေးရောဘုန်းကြီးကဟေးမုတ်စိတ်တကကြီးရှင်းတော့ကလာဆန်းဆိုတာအာလာလက်ကြတယ်မုတ်စိတ်တွေလည်းကောင်းဘုဒပိုင်းနဲ့ပေါင်းတာလေအမျိုးသမီးတွေသူတို့ကဥသာပြေးပြီးတော့ဘုန်းကြီးကဆံတွေပြေးပြေးတယ် ဘာလဲအဲ့ဟာနေပြီလားဘာပဲတုတ်ပြတယ်မြတ်ဘာသာရေးညီညွတ်မှုဘာသာရေးကောင်းဆောင်ရေးညီညွတ်မှုအဲ့ဒီတိုင်းမှာအလိုရေးကြည့်တယ်ဆိုအချက်တခုအဲ့တော့ပြောပါပါရှိတယ်ဘုန်းကြီးလည်းလမ်းမရတဲ့တန်းစီပြီးတော့မွတ်စလင်တရားလောက်ကျိုး အဲ့ဒါနဲ့တို့တွေခေါ်ပြီးတော့တွဲပြီးကြိုင်လာကြပါဘုရားတို့ကပရမေသံပြည့်မယ်စာရည်တွေပြည့်ပြီးတော့အဲ့ဒီလာရရေရေနေခဲ့ပိုင်းပါပဲဘုရားကသမာဘုံမှာဆန်းနေကျူးနေတဲ့အချိန်ဟိုးဘုံတော်ပြည့်ဆိုတဲ့ရွာငလကန်းကဘုနာရောက်ပါဘုံတော်ပြည့်ကဘုံတော်မပြည့်ရှာဘူးလို့ပြောစမ်းတယ်ဒီလိုလိုမျိုးဒီပြည့်စိရှာ အဲ့ဒီကိုလည်းဘုရားကစာရင်းတစ်ထောင်နဲ့အဝတ်အထည်တွေကိုလည်းနေရင်းကတနာကြီးကဝေရဖြူကြဘုရားရဲ့တပည့်နောက်တာရှင်သံဃာကတောင်ပေးပြီးအဲ့ဒီမှာခိုင်းအဲ့ဒီလူနှစ်ခုကကြပြိုင်နဲ့ဒီနေ့ပြီးသွားမနေ့ကဆိုလို့ရှိရင်ဒီဟိုင်းကြီးကျွန်းအဲ့ဒီလိုပဲစာရင်းတစ်ထောင်ဟိုင်းကြီးရဲ့စီမံချက်ကတော့ဘုရားဆင်းရုံတွေ့လို့ သောကပြည့်စည်တဲ့အာလုံးချက်သင်္ခါရဘုဝေထမန္တလေးကမောရိယမန္တလေးဆိုတဲ့ဒီဘက်သားမြေတွေသူတို့တွေယူကြအဲ့တော့ဆေးရုံမှာကတော့အဲ့ဒီအကြီးကျွန်းဆေးရုံနောက်ပြေပြေဆေးရုံနောက်ကျော်ကူးတိုင်းနယ်ဆေးရုံနောက်မကူရုံတော့ဆေးရုံအဲဆေးရုံလေးခုစား ပေးဆယ်လို့ဆေးရုံတယ်လည်းဆယ်နဲ့လောက်ပါပေးဆယ်လို့ရဲ့ဆေးရုံအနေထားအဲ့ဒီအရာတွေတင်းကဆေးရုံအကြောင်းမှန်သိတဲ့လူကြီးတွေဆွေးနေပြီးပါဘုရားတို့ဆက်လို့ဆေးရုံ၅ရုံပါဘာသာ၃ပေါက်တန်ဖို့မှ၅ပေါက်တန်ဖို့တိုင်းနယ်ဆေးရုံဆိုဘုရားဘုံကောင်းဘုံလောက်ရတာလောက်ပါမြဲတဲ့ဆေးရုံဆို၅ပေါက်ဘုံလောက်နောက်ပြီးတော့အဲ့ဒီဟိုင်းကြီးကျွန်းမှာကျွန်းကြီးနဲ့ကျွန်းတစ်ပါးနဲ့
ဒီနေ့ကျောင်းဆင်းတဲ့6ဆူဘုရားကာလမှာဘုရားတော်ပြီးတော့လေးလာရင်းလောက်ပြီးတော့စေရင်တောက်ထားပြီးတဲ့တော်နေဦးဇီဘုရားအဲ့ဒီစေရင်ကိုဘုရားတို့ပို့ထားတယ်မလေးတဲ့ရာကမအဲ့ဒီနေ့ပြီးတော့အလူခံတယ်ပြည့်စည်တဲ့ခြေက60နဲ့60ဆူခြေလူကျင်တဲ့လူက80နဲ့90ဦးတောင်ဖြစ်ပါ အဲ့ဒါကြတဲ့ဘောင်းသားကြီးကြော်ရင်ဟန်ကြီးကျောင်းကအစီပေါင်း60ဆူလုံးကိုအကုန်လုံးဘုန်းကြီးတို့ရွှေတီးတော့ပြင်တဲ့အလူပွဲလေးဘုန်းကြီးတို့လာလိုက်ကြတယ်အဲ့ဒါဆိုင်အလူကဒီခကြီးမအားလုံး3000နဲ့ငါးအဲ့ဒီဆိုင်3000ငါးရာကကိုရီးယားနိုင်ငံရဲ့မြို့တော်ဆိုးမှာဘုဒ္ဓနာကျောက်ထားတဲ့ရှုကဲ Buddhist order. So, you get a lot of time. I can get it. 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 I can
religious harmony, no? Religious brotherhood spirit. ဘာသာရေးကောင်းဆောင်နေအားလုံးဘာလို့ညီကိုစိတ်ဓာတ်ဘုန်းကြီးတို့ပြီးလားအဲ့ဒါကြောင့်ခရိယာညာအစ္စလာမ်ရဲ့ဟိန္ဒူရဲ့ဗုဒ္ဓရဲ့အဲ့ဒီဆံဘုန်းကြီးကိုခဏပေးထားအဲ့ဒီပေါ်မှာဘုန်းကြီးတို့ဘာမှအစကားမပြောဘူးဘယ်ပေါ်မှာဘုန်းကြီးတို့တွဲပြီးလမ်းလျှောက်မယ်ဆိုကရုဏာတရားပေါ်မှာလက်တွဲလမ်းလျှောက်ပေးဟယ်လို We walk on together on compassionate highway. No? Karuna Nama Yibama. Buddhist, ya Christian, ya Islam, ya Hindu, ya Jew, ya Kayaya, Kachaya, Moya, Bhamaya, Kayaya, Kalaya, Bhayana, ya Tirawala, ya Kaunum, let there be the lunch of Naye. ဒုက္ခရောက်သူအားလုံးတို့ကိုခွင့်ပြုအများကြီးဒုက္ခမှဘာလို့ပြင်းဖယ်ရှားပြင်းသူစတဲ့လောကကြမှာကတော့ဈာမကြီးပညာကြီးတဲ့သာသနာကြီးအဲ့ဒီရေးအတော့တို့အတွက်ပြည်သူမြန်မာနိုင်ငံအတွင်းနဲ့နိုင်ငံပြင်ပအားလုံးသိပြီးလို့ဆိုပြီးအလုပ်လျော့ပေါ်တဲ့တန်တန်ရှင်းရှင်း အဲ့လာချင်းချင်းဆိုတာဟိုခွဲရန်ချတာတော့အဲလက်ပြီးတော့တောင်းခံတာတော့ဘာမှမပါပဲနဲ့ဘုလိုတရားပြောပြီးတော့တရားဟောပြီးတော့အသိပေးလိုက်ရုံနဲ့ကောင်းကင်ကမိုးရွာသလိုပေါ့တယ်ဖြောက်ဖြောက်ပဲကြွကြွတဝုံးဝုံးပဲကြကြပေါ့ဘိုးကလည်းမြူးမြူးရွာဘူးရေခါရေခါတော့ဖြူးဖြူးဖြောက်ဖြောက်ပဲရွာတယ်ဒီကနေ့ဘောလုံးကလည်းမလူတော့တော်များတယ်ဘိုးကဘယ်တော့မှမသိဘူး Compassion and action. Karuna go kayagan miyak lujaba mabazara. Pray karuna go. Dave dada dukha mousandu. ဒီဘေကုန်ဒီသာဝေတ္တသံသရဝံကုန်လုံးရှိရှိလျက်မြတ်တဝါတို့သည်ဒုက္ခကိုစိတ်နှမစိတ်ရဲ့ပင်ပန်းခြင်းမှာမောဇ္ဇတုတို့မြတ်တော်မူကြပါစေကောင်းသတည်းတတ္တဝါဒီဒုက္ခမှာလွတ်ပါစေအတန်ထွေးရွတ်မထွေးရင်လည်းတကားပိတ်တိတ်တိတ်ခရီးပညာရှိတိုင်း အဘိဓမ္မာလောကမုသတုလုံးတယ်ကရုဏာဘာဝနာဖြစ်တယ်ပဲအဲ့ဒါမနောကတော့ပဲဖြစ်အာဂုလဘုန်းကြီးပြောသလိုပေါ့လေသံသေးစကြီးတက်ချေတဲ့ပြတ်ခြင်းနဲ့အတန်အောင်ရွတ်ပြီးတော့လောကမုသတုလို့ဩချလိုက်တော့ဘာဖြစ်ဝစီကံကရုဏာအဖြစ်လဲအဲ့ဒီကံရကံနဲ့အဲ sorry မနောကံနေဝစီကံကိုစိတ်ထဲမှာဖြစ်တဲ့ကရုဏာနဲ့ပဇာကရွတ်ပြတဲ့ကရုဏာအဲ့ဒီနှစ်ခုကို action ပါအောင်လုပ်ရစာလို့ပြောရင်ကာယကံမြောက်အောင်လုပ်ကြပဲစိတ်တည်တော့ကာယကံမြောက်တော့အဝိဒါဒလုက္ခမုစံသူရွတ်ခြင်းနဲ့ရွတ်တယ် Compassion and action, no? ကရုဏာလုံးခံဖြစ်ပါနောက်တစ်မျိုးပြောရင်ဘုရားမြတ်စွာဘုရားကိုယ်တော်မြတ်ကျင့်တဲ့လောကတ္ထစရိယခေါ်တယ်အလောကောလောကတ္ထစရိယညတ္တစရိယဗုဒ္ဓတ္တစရိယံဒီ
လာကတ္တသရိယတ္တနာရဉ္ဇောစီဘောကိုယောမဖက်သရဝါဂျုံးတ္တသံယချင်းဆိုတဲ့လောကတ္တသရိယ၎င်းညာတ္တသရိယကိုယ်ဆွေကိုမျိုးကိုယ့်ရကိုယ်ရဉ္ဇောစီဘောကိုသင်ဖို့ဆံယချင်း၎င်းအဲ့ဒီနှစ်ခုဤလောကတ္တသရိယနဲ့ညာတ္တသရိယနှစ်ခုဤမေတ္တာနဲ့ကရုဏာကိုအခြေခံ၍လောက သဗ္ဗမာရဗုဒ္ဓတ္တသရိယရှိပါတယ်။သောသောဧရာအစာပရိသတ်ယေလောကတ္တညာတ္တပြောသလိုအတ္တထလို့ပြောလိုက်ရေဘယ်ဘက်ရောက်ပါအတ္တတသရိယကိုယုံကြည်ပါဆံရတဲ့ဆိုတော့ပရိသတ်ယေကြားလို့သိကောင်းမှမဟုတ်ဘူး။ဘုရားကိုယုံကြည်ပါဆိုတာဒါပါဖြစ်တာဆက်ဖစ်နဲ့ပြောပါလား။သောသောဒီလိုတော့စဉ်းစား Striving welfare for others. ကရုဏာနဲ့မေတ္တာ ဒီနှစ်ခုနဲ့တော့သောတာလည်းကရုဏာအားကောင်းလို့နှလုံးသားတွေကလူညံ့တယ်မေတ္တာအားကောင်းလို့နှလုံးသားဟာဖြူစင်တဲ့လူညံ့သောတာပညာမပိုင်ပရိသတ်ရေမတောက်ပြန်အဲ့ဒါနှလုံးသားလည်းလူညံ့ရမင်းဘဝမှာတောက်တောက်ပြောင်ပြောင်လဲရှိရအဲ့ဒါဘယ်လိုပရိသတ်လုပ်ငန်းရဲ့ရွေချက်အခြေခံမူကအဲ့ဒီနှစ်ခုပဲဖြစ်ပါ เมตตากรุณาฤทธิ์อาก้องပြီးတော့ပညာမဲ့ရေစေတတ်ကြီးဘာဖြစ်သွားလဲသူတော်ကောင်းလူအားကြီးဖြစ်ပေါ်ပညာတွေသိတယ်ပြီးတော့เมตตาမရှိဘူးกรุณาမရှိဘူးဆိုရင်ပညာကလူမဲ့ကြီးတွေဖြစ်ပေါ်အဲ့ဒါကြောင့်ဘုရားတွေ့တဲ့ရေလောက်ကြတဲ့အခါမှာဒီနှစ်ချက်ကိုခေါ်ပြီးတော့ဒီကသာပြီးတော့ဒီနေ့ပြောပြတယ်เมตตา development moral development စေတဘောပြတုတ်တည်းဤနဲ့အသိဉာဏ်ဖွံ့ဖြိုးတုတ်တည်းထက်လိုက်နောက်တစ်ခုအင်တလက်ချွယ်ဒီပလိုမာအသိဉာဏ်ပညာရေးဖွံ့ဖြိုးတုတ်တည်းဤဘုရားနိဗ္ဗာန်စွာဒကာကြီးကဟောသွားတယ်နိဗ္ဗာန်ရောက်ကြောင်းတရားဟောပါလိမ့်မယ်သူကနိဗ္ဗာန်စွာဆိုတော့ဒါအဝမဟုတ်ဘူးเนาะဘုရားလည်းအဲ့ဒါမဟုတ်ဘူး ကဲနေပါလေကောင်းချမလားခုကဖို့မယ်ဆိုဘုသူ့မှာလိုက်မှာမဟုတ်ဒါကိုသိပြီလားအဲ့ဒါနေပါရောက်ကြောင်းဆိုတာအစဉ်အလာတိုင်းလျှောက်ပြောမလို့နေပါကြီးဒီလူတွေကိုဘုသူ့မှာလည်းမဖို့ဘူးကိုယ်တော်ကောင်းသွားမလားလို့မေးကြည့်ပါမသွားသေးဘူးနေပါခဏပို့စုံလို့ထားဆက်သေးကြောင်းလေးပြောဆောင်ဆေးရုံလေးလည်းပြင်းစည်းလေးပြောင်းထည့်အောင်နော်လောကကြီးမြန်ကြီးရှိသေးတယ် ကိုယ်လေးပြောပြမယ်အဲ့ဒီနိဗ္ဗာန်ဆင်တဲ့ခဏတာဘုန်းကြီးကမေတ္တာသမ္မောကြီးကရုဏာအဲ့ဒီတရားကိုဗြဟ္မစရိယလို့ခေါ်တယ်ခေါ်လိုက်ပါမာစီယပြန်ပြောမာစီယဟေးဗြဟ္မပြီးရောက်တဲ့အခြင်းဒီလိုဆုံးမလားလူမြတ်တွေကျင့်တဲ့အခြင်းဒီလို ကဲမေတ္တာနာနာပွားတရားတစ်ချိတ်ပြီးတော့မေတ္တာကမ္မတန်စီပြန်နေ့၄၆ချက်ခုနှစ်ဆက်လုပ်ကြည့်ဇန်နဝါရီရပြီးတော့မြန်မာပြည်ကြောင်းနဲ့လေတရုဏဘာဝနာနာနာပွားတရားတဲ့တခါပြည့်ကြည့်ကြည့်ကလေးပွားကြည့်ပရိသတ်ဒီ၄၅ဆက်လောက်ပါဘုရားမှာသဘေသတ္တဟူရာဟောလူထယူလို့ရောက်မှာမဟုတ်နေ့နဲ့ချင်းပြီးတော့၃၄ဆက်၅ဆက်ဒီလိုကိုလို့မြန်မာပြည်တော့ပရိသတ်မရောက်ဘူး ဘုရားဟောမှာမြန်မာပြည်သားအေးစေစေစမကြကြနေပြီးတော့ဟိုင်းလေးတည်းမှာဆံမရှိပဲလို့အဲ့ဒါမျိုးကိုဘာပြောတာဆက်ဖစ်နဲ့တကောကောင်းဆံတယ်စိတ်တော့မဆုံးကြအဲ့ဒါသူတော်ဘာအဲ့ဒါဆံရဲ့ပုံမဆွမ်းနိုင်ဘူးဆိုရင်တော့ကိုတယောက်တည်းအတွက်တော့ရုပ်ပါသူတော်ဘာအဲ့ဒါဆွမ်းနိုင်မှလည်းနဲ့သူတော်ဘာကျိုးစီးပွားဘယ်လိုပဲနဲ့ကိုကျိုးစီးပွားကြည့်လို့သွားရင်အဲ့ဒါ
selfishness မှာဒီကိုပေါ့ဆန်တဲ့လူတွေခေါ်ရမြတ်ဗုဒ္ဓရဲ့ဒုတိယဒေသနာပထမတရားကဓမ္မစစ်တာဒုတိယတရားကအနတ္တအနတ္တကိုဘုန်းကြီးတို့ပရိသတ်ကဘယ်လိုပါကပြန်မလဲဆရာတော်ကတော့လည်းပြန်ရှိတယ်ကြောင့်မျိုးစုံအောင်ပါကပြန်ထားတာလည်းရှိတယ်အနတ္တဘုန်းကြီးပါကပြန်ရင်လည်းဒီပေကဘုန်းကြီးရဲ့ interpretation ကအနတ္တဘယ်လိုပြောချင်သလဲဆိုတော့ပြန်မှတ်တာ self forgetfulness ဒါလိုပြောချင် forget oneself ဒါပြောချင်အဲ့ဒါပါပြောတာ self forget နဲ့ to forget oneself ပါပြောသူကမှန်းပြောစစ်ပြေတယ်ဘုန်းကြီးပြောနေတာပြောရမမ response forget oneself ဆိုကိုယ့်အတွက်မိထားကြဒါပြောတာဟမ်အနတ္တဆိုတာဘာလဲလဲငါငါဥစ္စာဆိုတာဒီကိုဘာလို့မိထားလိုက်ကြကိုယ်ကမမေ့ပါဘူးဗျအဲ့ဒါပဲစီတန်းရောက်နေတာဟောပရဆိုတာတွေကအကုန်လုံးနောက်တန်းရောက်တာဒီလိုဖြစ်တော့အနတ္တရဲ့ဒီပဲကအဲ့ဒါငါပြီးတော့ငါဥစ္စာအဲ့ဒီနဲ့ကိုယ်ကတော့ဟုတ်ကဲ့မိသားအဲ့ဒါလောကတ္တစရိယလုံးမယ်ဆိုလို့ရှိရင် self forgetfulness ဆိုတဲ့ဒီ noble spirit မောင်မြတ်တဲ့စိတ်ဓာတ်လည်းပါဖို့လိုတယ်အဲ့ဒါဟာဝိသံပိုင်းမှာသူကဝင်သွားတယ်ပညာပိုင်းမှာသူကဝင်သွားတယ်အဲ့ဒါဒီစကားရတဲ့ကိုအလုံးချုပ်လိုက်ကြဆိုဆိုလို့ရှိလူတွေတဲ့လူလောကကြီးရောက်လာတာတယောက်တည်းနေလို့ဘယ်သူမှနေမဖြစ်ဘူးလူအဖွဲ့စည်းကြီးနဲ့လူအစည်းအဝေးကြီးနဲ့ပဲအပြာနာပြီးခိုး၍နေကြရအဲ့ဒါကြောင့်ကိုယ်ပါဝင်ခြင်းကိုယ်ဖွဲ့စည်းကိုယ်အစည်းအဝေးကိုယ် society ကောအမေရောမီရဲ့ကျိုးစီးပွားကိုပြိတ္တရတန်းနေတဲ့နောက်ပြီးလောက်သွားမှအဲ့ဒီပုဂ္ဂိုလ်ကလူလောကမှာတာဝန်ကြီးတဲ့ပုဂ္ဂိုလ်တယောက်ဖြစ်နေတယ်။အဲ့ဒါကြောင့်လောကရဲ့ကျိုးစီးပွားကိုလုံးကြရမယ်ဆိုရင်လည်းပဲနှလုံးသားရဲ့အရင်ချင်းမေတ္တာနဲ့ကရုဏာလုံးမယ်။စိတ်ဓာတ်ရဲ့အရင်ချင်းမလုံးလဲဆိုရင်ပညာလုံးမယ်။အဲ့ဒီနှစ်ခုဟန်ချက်ကြီးရေဘဝဟာအေးအေးချမ်းချမ်းလည်းဖြစ်မယ်တောက်တောက်ပြောင်ပြောင်လည်းရှိမေတ္တာကရုဏာကလူနရသားကိုအေးချမ်းစေတယ်ပညာကလူဘဝကိုတောက်ပြောင်စေပါတယ်အဲ့ဒါကြောင့်ဘုရားရဲ့ဒီကနေ့ဟောတဲ့ဟောပြချက်ရဲ့အတိပ္ပယ်ဟာအဲ့ဒီအကြောင်းကိုဘုန်းကြီးတို့ဒီကနေ့နည်းနည်းပြောသွားပြောရဲကရုဏာဆိုတဲ့စလုံးရဲ့အဓိပ္ပာယ်ကိုနည်းနည်းရှင်းရှင်းရှင်းလင်းကြည့်အောင်ရဒုခေသတိတာဒုနဟတယကပ္ပလေကရတိတိကရုဏာကရုဏာကရုဏာဆိုတာကပရဒုခေသတိဒုရဘဒုဒုက္ခဖြစ်ကြသည်ရှိကောရဒုကေတိတုဘဝတ္တယောပိယောပိယအကြတိရှိသောသာလုဏသုရောကောင်းမိမဟာတယကမ္မတံကရောတိစိတ်နှလုံးမတုံလုံးလာလေပရိသယသူရဘနုဒုက္ခပိတာကိုမြင်ရကြာရယသူရောကောင်းဆိုရင်စိတ်ထဲမှာပဲလို့ခံစားရမယ်ကောင်းလုံးတတ်တယ်မဖြစ်တတ်လေအဲ့ဒါကိုဟိုအနောက်ဘက်တန်းကြီးကလူတွေပြပြောတဲ့ခါကျတော့ feeling for others suffering တို့ဘာရဲ့ဒုက္ခကိုကိုယ်ကိုယ်တိုင်မလုပ်တတ်ခံစားတတ်တယ်အဲ့ဒါဟာကရုဏာရဲ့လက္ခဏာတို့ဘာရဲ့ဒုက္ခကိုမခံစားတတ်ဘူးကြောက်တောင်းကြောက်ခဲလို့ကိုယ်တလုံးသားကမာကျွန်းနေတယ်ဆိုရင်ဒီဘက်ကဟာကရုဏာမရှိဘူးဆိုတဲ့ဒိဋ္ဌိရ။အဲဒါကြောင့်အလုံးသူတော်ဘာရဲ့ဒုက္ခကိုခံစားတတ်အောင်မလုပ်ရမလဲ။လက်ချညပါ။အဲဒါနှလုံးသားရဲ့အခြေချင်းကိုကြွားပြောတော့ဟာ
Parādha-kheta-di-dārūna-hara-yā-kāpana-kāpāti Parādha-kheta-di-dūra-vārta-kāya-di-sita-dārūna-dūra-kāpāti Hara-yā-kāpana-kāpāti Sikhalau-vārta-unga-kālāyumā Yārī-nā-dūra-kāpāti-sikhalau-vārta-unga-kālāyumā Karuna-karuna-kāyā-raya-lā Dhajha-bha-kau-sa-ma-tui-ma-thai-pa-ve-kau-ta-di Sayyidhya-ma-khan-sa-khan-sa-ne-yong-ne-chita-ma-ni-ne-o-ne-ma-na-kan-karuna-se-ma-si-me Sayyidhya-ma-khan-sa-ne-ya-re-durva-ya-dukha-re-ji-bi-o Lijauna, Jijauna, Bijauna, Sibisi, Dajauna, Asikauna, Yoga, Jauna Daga ima nisya pshinire jukari, dambi lehma dunia ne du, du alika ne du Nenga na ima gaushi Yasa vyakara dadwa loka, samsha pole vredaji, tenni, tenni, chaukye ji eh Nidra jai, mula jai, mewa jai ญาณวิญญาณในตะกายในใจโมตอย่างในใจตะนี้เนี่ยตะนี้กวาจีพญาบรรณเจนจิตอเมนครับญาณสาพญาก็จีในเนี่ยเมียนลงพญามหาก็ชื่อล่ะโอ้เนี่ยเนาะเออจีรบุเรกามกรุณาใสในจีในสุราลิทุมากรุณาเนี่ยจีในสุเรกูก็ทุกขิตะอุสุโกเป็นไส้จีเลยโหลนั้นเลยไล่ก็ เมตตาเนี่ยจี้เลยส่วนยินทุกขิตทุกขิตธรรมโยตะลงไปกรุณาเนี่ยจี้เลยส่วนยินทุกขิตมาบ่าวบ่าวก็ไปจี้ทุกขิตก็ไปจี้เนาะชี้เสร็จแล้วจะบ่าวอู้ซอมุริตาเนี่ยจี้มั้ยมุริตาปู่บ่ลงญาณะเนี่ยชีวะองค์ษาเนี่ยไม่ซ้อช่อไม่เป็ดซี้จะบ่าซินเนี่ย ว่าเนี่ยหลุนๆตรุจีบาราจีปี้แล้วกรุณาปุ๊บมั้ยทุกขิตาโกปุ๊บมะล่ะทุกขิตาโกปุ๊บมั้ยมุทิตาปุ๊บเยมุทิตาคือว่าเหมี่ยวกันเสียยาโกว่าเหมี่ยวอ่ะมาล่ะฉันตาตาโกว่าเหมี่ยวอ่ะมาล่ะอ๋อบ่อยก็ปริญญาก็เลยเตะเลยโยมมายี้ปี้แล้วเอ้อตัวเนี่ยเนี่ยติเบ้เนาะเมตตาก็ทุกขิตาทุกขิตาทั้งเยอะทั้งปะ กรุณากะโลกิตะเถระโมริตาจะรอทุกขิตะเถระดิโลตัวปราโดกิเตติตัจจุนังหัตตยะกัมมนังกรณีทุกขะยัตตะเลโกเมยะจายะยะโตรากังฤมาสินะลุงตองทุสวะขันธะตะเถระขันธะตะอังลิจิมังเอราสิติมะขันธะกะตะนิยุนะเตวะยะมะนิจะนิเอราโซยะมะโนกังกรุณามะเพ็บเป Parāja-gā-gīnā-dī-hīnā-dī-vīnā-dī-dī-gārūnā Parāja-gā-dārvā-dī-yā-dūkhā-dī-gā-gīnā-dī-hīnā-dī-vīnā-dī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 
lâu cái ngày miêu khăn được bà thế đây mà nó ngày ngày đi vào gì cả để làm gì nó để xem ngày là về đi bốc số lại ai ngày miêu số lại thế là mà đâu có ai về đi đi có sao sao đã cái ngày mà mà nó ngày vào gì cả để xem nó đi bao nhiêu xe con để xem đó là sau đi đi rồi để ra trên là vũ gia để sau bia gì đi bôi cháu lấy ra để các anh bây đây đi karuna bôi anh karuna giao bi là đôi ngang mà lớn béo cả đi xin lấy xin vui ở đây là hồ tập với anh đó là sa khan mà như thế ngàn đi để lên đâu bi được ở anh nát thằng bia nó muốn qua là thay đổi cái này đi cái khác đi sau gì được mà qua nát thằng bia này nát bia bia qua giờ này ra đây chỉ để mi, miêu để mi để bây giờ, nó mong ngã phan đó à mi, cái gì này, mình đang để sa đau thà, cái lỗ mà mi này, đi vào lối chỉ để bây giờ cùng với thằng đứa đau nã, mà bị, ở đó là mi để để sâu sâu ngay đó vào về sâu bị đó, mi bàn nó bả, đó là đau sâu gì, về sâu gì thì đang đau mà, xe đó, mi để sâu sâu vào, đứa đâu biết,
ပြည်ပြည်တပ်ပုံလေးပြည်ဆိုရည်ကြည့်ကြည့်ရပြည်ရရယူသားယူသားမဘူဝါနဲ့ပါတဲ့သုံးရက်ဆိုမိတ္တသမီးအိပ်ပြန်လာပါတကယ်ကိုပြန်ရောက်ကာရလာတဲ့အဲ့ဒီသမီးကဝိုင်းမေးကြတော့သူ့ကသုံးတက်နော်ခါတဲ့ဝါးရည်နဲ့တစ်တည်နဲ့နန်းစူးကြိုးရည်နဲ့ချုပ်ထားတဲ့ကြိုးခမ်းလေးနဲ့အနာရှာဝင်နေတဲ့လူတွေတနာကြည့်ကြည့်ချပြီးတော့ဟောင်းကြောင်းအိပ်ပြော်ရ အဲ့ဒါကမအေးပြော်တာလေတော့အားမရတော့ဘူး။ဘုန်းကြီးကိုယ်တိုင်ကကြည့်မှုတာသကိုင်းဘုန်းကြီးရဲ့အာယုဒနာဆေးရင်္ဂလာကရင်းလိုက်ဆရာဦးကြီးနဲ့ဆက်ဖဲပို့လာတော့ကြာသွားပြီနင့်နေဆယ်လောက်ရှိဘုန်းကြီးဆေးရင်ကလက်ဆက်ခွန်လေးနဲ့တက်တယ်။အဲ့ဒါသကိုင်းတောင်ရွေးရဲစကားတောင်ပြီးခေါ်ပြီးလေးကောင်ကြီးလာကြပါငင်ကြလူကြီးတွေလူတွေလုံးလုံးရောက်ကြပါဆရာလူကြီးတွေခေါ်ဆောင်ဆောင် အဲ့ဒီကောင်တွေကဆေးရုံပေါက်လာတာရေဦးစင်းထဲမှာပက်လက်လမ်းပြီးတော့ခေါ်ခေါ်နဲ့ဟောက်ပြီးတော့အိတ်နေရတယ်။ဘုန်းကြီးကဆက်နေလာပြီးတကောင်ဆေးရုံပတ်စေတယ်။အဲ့ဒီကောင်ဘေးနဲ့ဆက်တဲ့ရိုင်းပြည်ကြီးဘုန်းကြီးယူသွားတာဟိုကောင်မသိဘူး။ဘုန်းကြီးကသူ့အိတ်ရမေးချတဲ့ရိုင်းပြည်ကြီးယူပြီးတော့ဖွက်ထားတယ်။မိုးလင်းတော့ပြုလို့ပြေးနေတဲ့ရှာလိုက်တာလေ။ချင်းဒီဒီကိုကြမျက်နှာကိုနီ
ဘလို့မနေဆရာတို့ဒီလိုပြောဖို့ဘုရားပြန်ပေးလိုက်ပါနော်အဲ့ဒါကဘာကြောင့်ဣသရေဆိုတာဘုန်းကြီးတို့စဉ်းစားလာတာတမျိုးသမေကောင်းနဲ့သမုစုလို့သမမဟုတ်ဘူးစောကြီးကအဲ့ဒီအချုပ်ခံရရနေတဲ့မင်းကလေးကိုကရုဏာပို့နေတာဘာပို့လဲအဲ့ဒါအဲ့ဒီကရုဏာပို့တဲ့ကရုဏာရဲ့ဒီ influence for အဲ့ဒါလေးကလွန်မှုပြီးတော့ဘောကနေအေးသွားဆရာကြီးကိုယ်တိုင်ကလာပြီးတော့တကားဖွင့်ပေးတယ်လို့ထင်တယ်တော်ပါလေးကပြောတယ်ဆရာကြီးဘူးကဆရာကြီးကတကယ်မတော်ဘူး။ကားဖွင့်တာဟုတ်ဘူးမဟုတ်ဘူး။ဘယ်သူကားဖွင့်လဲလို့မသိဘူးတကားလေးကောင်ကြည့်ပေးတယ်သူကသူအများကြီးပြန်ချ။အဲ့တော့ကရုဏာသူ့ရဲ့ပြောင်းပြန်ကဘာလဲဆိုတော့ဟိသနာကရုဏာရဲ့ပြောင်းပြန်ကဘာပါလဲ။ဟိသနာဆိုတာကညင်းစေကရုဏာကညင်းစေခံရသူကိုဒုက္ခရောက်သူကိုဘာလို့လဲဆောက်ရှောက်။ဒါပြည့်ကရုဏာဘာဝနာနာနာပွားဒီလောကကြီးမှာဘာအကျိုးရမလဲမြမပြည့်တဲ့ကျူးကျူးစုတွေပြိဿရေမပြောနဲ့တော့နော်။ဒီလောကကြီးနဲ့ဟတ်မိစက်မိလူတွေနဲ့တထက်တဲ့ပြိဿရှိလိုက်မယ်ဆိုလို့ရှိအဝိဟိတပိစုပဋ္ဌာနာကရုဏာကရုဏာကရုဏာဆိုရဟအာဝိဟိတပိစုပဋ္ဌာနာအဝိဟိတတရားထွန်းလာမယ်အလုံးပြောပါလေထွန်းလာအဝိဟိတတရားပြန်ပြောအဝိဟိတဆိုတဲ့နေရာမှာဝိဆိုတဲ့စလုံးကိုပါဠိချံပြီးတော့ပြန်ပြောကြည့်တာအဟိတတရားနော်ဟိန္ဒူဝါဒနဲ့ဂျိန်းဝါဒဟိန္ဒူစင်နဲ့ဂျိန်းနေစင်မှာအဲ့ဒီအဟိတတရားဆိုတာသူတို့ရဲ့အထုတ်ထိတ်ချက်ဘာလို့ဝိပဿနာလောက်ကိုသူတို့အစဉ်တမ်းပြည့်အဟိတဆိုတာမငြင်းစေဘူးဘယ်သတ္တဝါမှငါကြောင့်ဒုက္ခမဖြစ်စေနဲ့ဒီသားမဲ့ကျမ်းတော်ရေခွက်ကိုကြည့်ဒီလေးခေတ္တရေသားပလေးတွေကသိပေါ်တော့အဲ့ဒါပွဲပွဲလေးလေးရေတန့်လုတဲ့လူပြောသလိုပြောရင်ရေပြီးပိုးသားထားတယ်ဘယ်မှာပိုးသားထားတယ်ဆိုလို့ရှိရင်အဲ့ဒီဟိန္ဒူဘုန်းကြီးတွေဂျေဘုန်းကြီးတွေကစိတ်ချသိပ်ကြည့်ခဲ့အဲ့ဒါကြောင့်ရေတဲ့ကပိုးတွေသေးကုန်မှဆိုလို့တဲ့တောင်းပဲကြမ်းရေကိုအသေးချာကြည့်လာညောင်းတဲ့ချောင်းနဲ့တွင်းတဲ့ကထားလိုက်တဲ့ရေစိမ့်ဆိုရင်ဘယ်တော့မှသူတို့မတော်ကျိုးပြီးချက်တာပြီးတာလုံးလုံးရရင်တော့ရေကိုကျိုးလိုက်ချက်လိုက်ပါလို့တို့ကတော့မှအမေမပေးဘူး။ဒါပေမဲ့ပိုးတွေကိုတိုက်ရရောက်တယ်။အဲ့လာတို့ကအဆုံးရ။ဘလောက်များပြောတယ်လို့ဆိုလို့ရှိရင်ဂျင်းဘုံကြီးတွေအင်းသာတက်ပြီးလို့ရှိရင်အဲ့ဒါပိုးတွေမှဆိုလို့ဟိုနေရာရေမစိမ့်ဘူး။ပိုးတွေကမှဆိုလို့ရေထဲနဲ့ပိုးပါတယ်ဆော်ထွက်သွားတဲ့အကြီးကျယ်တဲ့လည်းပဲပိုးတွေပါတယ်မဟုတ်လား
အဲ့ဘိုးရဲတိကမှာဆိုလို့ယူမလာဘူးတဲ့သူ့အလိုတွေသွားပါစေဒီတိုင်းထားတနေ့6ခါ9ခါတော့ဘွားရင်ဘယ်လိုနေလဲမသိဘူးနော်အဲ့ဒီဂိတ်မှာတော်တော်လုံးကျုံတယ်အဲ့ဒါဆုံးရောက်ကုန်ရတယ်အာလမနကမ္မဒါကိုအချိန်နဲ့စီးပြန်တမာရီတော်တော်ကောင်းကောင်းရတမာရီသိတော်စိတ်ကကြီးလာပြီဆိုကြည့်စမုတ်ထုတ်လိုက်တဲ့လေးဒီအာဂမလည်းSecrets that will be good and little. If you like that, I'm going to get dead on here. Yeah. Then the meeting they call. And they never bully me. When they are Kanagorea, by Rasti, they never bother. You may not only be legal. In Mero Mega, Matu, when they are Nitane, you may not need them to do the beyond of legal. You never got home or say, how? They are me.ကောမလေးတဲ့ကောင်ရေးတဲ့ထားလေးသေးတာအဲ့ဒါရှူသွင်းလိုက်ပြန်တော့လည်းပဲတဲ့ဒီတိုင်းအပြင်ကလေကဝင်ကောင်းတဲ့ရောက်တာအာကာသတွေကပိုးတွေပဲရောက်မိုက်တဲ့ရောက်အေးကုန်တယ်အဲ့ဒါဂျေးကုန်ကြီးတွေအဲ့ဒါတွေးပြီးတော့လေဟာအာရမဏကမ္မဒါဟာအကုသိုလ်စိတ်ကြီးတာပဲပိုးကောင်းနေတတ်နေတာဆိုပြီးတော့ဘယ်နဲ့ဝင်လဲရှူတဲ့ရှိုက်တဲ့လောက်ကိုမလုံးရဘူးတဲ့ဘယ်လေဝင်ရအောင်ပဲကျင့်ရမယ်ဘယ်လိုကျင့်မလဲအဲဘယ်လိုကျင့်မလဲကျင့်ဒီနေ့ခုနေ့လောက်ကျင့်ဘယ်လေဝင်ဘာဖြစ်သွားရရင်အကုန်သိပဲအဲ့တော့လုံးတော့လုံးကြည့်တယ်ဒီကျင့်နေလုံးတော့မရတော့ဘိုးကောင်နေသေးမှဆိုလို့ယူရရင်ဘိုးကောင်နေဝင်ထွက်ပြီးသေးကုန်မှဆိုလို့လက်နှစ်သိလောက်လက်သုံးသိလောက်ရှိတယ်ပိတ်စနေတယ်နှာခေါင်းကိုချီထားဒီလိုတော့အဝတ်မရှိဘူးအဝတ်ကနှာခေါင်းမှာဂျေဘုံကြီးကအဝတ်မရှိဘူးဘုံကြီးကရောက်တဲ့နေ့ကစပြီးတော့ခေါင်းတကရေးတယ်မိုးစိတ်စကားမွေးပါညာရေးတယ်ပေါ့နောက်တစ်သက်လုံးဘယ်တော့မှမရေးတော့ဘူးရေးလည်းမချိုးတော့အဝတ်လည်းမရှိဘူးဒါတော့အတွေးခေါ်ကဘာလဲဒုက္ခဟာတန်ရောစင်ကဖြစ်တာအဲ့ဒါကြောင့်အဝဲဝဲချင်းဒီတဲ့ခန္ဓာကိုယ်တန်ရောဆိုင်ရှိတဲ့လူတွေဝိကြတာကြိုက်ကြိုက်ရကုန်ချော့အတော်ကိုအဆုံးရတာနော်ဒါကြောင့်မြတ်စွာဘုရားကသူ့ရဲ့ first disco in the very beginning Buddha start to teach you should abstain from do extreme to avoid the do extreme အဆုံးတဲ့ရှာစပြောတာ။ညသောတဲ့ပထမဆုံးဟောတဲ့တရားအိန္ဒိယစာ။အဲ့ဒီခေတ်ကအဲ့ဒီဘုန်းကြီးတွေအကုန်လုံးအစောရောက်နေကြတာဘူး။ဥရဝေလာမှာထောင်နဲ့တောင်းနဲ့ကြည့်ပြီးတော့အစောရောက်တဲ့အခြေအနေနဲ့ပြန်မှပြီးတော့ဘာမှမဖြစ်ကြတာတွေ့လို့။တရားစစခြင်းဓာတ်လေးစတာနားလည်ဖို့ကောင်းတာ။နော်။ဘေမေဘိကဝေအန္တာပပစီတိနာနတေဝိတဗ္ဗ။နော်။ဘဝသန္တာဝတ်လွတ်ခြင်းတဲ့ပုဂ္ဂိုလ်တွေကအစွန်းတစ်ပတ်လွတ်အောင်ရှောင်းဒီမှာပြောသွားတယ်ဂျိန်းဒီအားလုံးအစွန်းရောက်ဒါပေမဲ့ဘုန်းကြီးတို့ယန္ထာမှာဒီကဘာရရဘုလိုစင်ပြေတွေမှာစီဝေးတွေစာရင်ဖတ်ပြီးစကားပြောကြဟောကြညင်းကြထုတ်ကြအဲ့ဒီမှာလာတယ်သူတို့ဒေရဝရဘုန်းကြီးတွေအသာစားကြလာအဲ့ဒီဘေးကမှာဒုက္ခပြီးတော့သာသနာနော်ဒီဘက်ကခံများများပြီအဲ့ဒီဂျိန်းနေဟိန္ဒူတွေကလည်းပြီးဘုရားတက္ကဘုံဘီကယူနီဗာစီတခုယူနီဗာစီကဘုရားဘာသာဌာနကဒီဟောပြောပွဲတခုမှာဘုန်းကြီးတို့ဟောအဲ့ဒါပြီးတော့မြေကုန်းတို့လည်းအဲ့ဒါပြီးသာသနာလားဆားတယ်ဖိုင်ရာဆိုမေတ္တာကရုဏာလေးဟောသားနေစားနေဆိုတော့သူရှင်းမှမကြည့်ဘူးလေမေတ္တာကရုဏာရှင်းပဲကိုတင်ဘူးဘယ်လိုချအဲ့ဒါဘုန်းကြီးကြီးတယ်မိဘသာပါတာလေဆိုအာသူဟိန္ဒူအာသူကဂျိန်းမင်းတော့ဆားလားသမစားဘူးကာမင်းမင်းဒိန်ဂျင်းလေးပါလိမ့်မမသာဘူးလားမင်းကြီးအာဒိန်ဂျင်းလေးအသက်ရှင်နေရတာတွေ့ပြီးအဲ့ဒါပြီးသွားအစိမ့်ဖြစ်တဲ့ဒွန်းလို့အချင်းပေါက်သွားတာဟာဘာကြောင့်ဗိုင်းရပ်စ်ပြီးတော့အချင်းပေါက်တာဟုတ်လားအဲ့ဒါဒိန်းနေလေးမျိုးမျိုးချနေတာဗာရီမျိုးချဟ
ပါဘယ်ရစပိုးတွေလူချနေဘုန်းကြီးတို့ပြန်တွေ့တာသူတို့လည်းမလုပ်နဲ့ပြီးတော့မှသာလေးချောင်းကြည့်သူစည်းလာတဲ့ခဏဘာခဏလဲအဲဒီဗဒဆိုတွေ့ပြီမင်းစည်းလာတဲ့ခဏကြည့်ကြည့်ရတာဒီခဏကြည့်ထင်ပါရဲ့ကွာဟုတ်ပါလားမသေးတဲ့နွားသေးခြေလှမ်းနိုင်လှမ်းနိုင်ပြီးနွားကိုနင်းပြီးလက်ဆက်နေတဲ့ကောင်ပဲဟာဟုတ်ငင်းကောင်းတဲ့ပွဲတော့နိုင်အောင်ငင်းရတာပေါ့ဗျာဘုရားကယုတ်တိတအောင်လည်းလုပ်တာနော်ညသာပြားရဲ့အသားလည်းဤအသားချောင်းလည်းဤအသားတွေမဟုတ်ဘူးအသီးရဲ့ကိုစားရင်လည်းစားတဲ့ဤဤတွေရှိတယ်ဤကြကြမစားတတ်ရင်မြက်ပဲစားနေလို့ပြေးသားရင်မကူတော့မှဖြစ်မှာမဟုတ်ဘူးဘာတွေနေတဲ့သားသားလို့စားနေတာပဲဘာဖြစ်လို့ဘာဖြစ်လို့တော့သားသားလို့နေနေစားဘာဖြစ်အဲ့တော့မြတ်စွာဘုရားရဲ့ဝါဒပြောတာမှတ်ထားရအဝိဟိတာဝါဒ။ဘာလဲ?အဝိဟိတာဝါဒ။သိတတ်တော့သိတတ်သောလူတယောက်တည်းအသိစိတ်နဲ့စေတနာနဲ့တွဲပြီးတော့တတ္တဝါကိုနှစ်ဆက်တဲ့ဝါဒကိုအဝိဟိတာဝါဒ။မသိတဲ့ရလားကြောင့်ရဘုရားသင်ပြီးတာဒါဟိတနာမဟုတ်ဘူး။အဲ့တော့ကရုဏာတရားနာနာပွားရင်တဲ့ဒီလူလောကမှာပရိသတ်ရဲ့အဟိန္ဒတရားထွန်းကားလာပဲ။ပြောဗာတရားအဝိဟိန္ဒပိစုပ္ပဒနာကရုဏာသာရဝနှလုံးပြောပြောသူတော်ကောင်းတော်ကရုဏာတရားနာနာပွားကြမယ်ဆိုရင်အဝိဟိန္ဒပိစုပ္ပဒနာအဝိဟိန္ဒတရားဒီတည်းပြုတဲ့လူမျိုးလူလောကမှာလူလောကမှာကမ္ဘာလောကမှာထံကလာလိမ့်မယ်လို့တထပါကောင်းစွာမသွေမှတ်လိုက်ပါပြီကောင်းသတည်းဘေဒယေကရုဏာဘာဝနာပွားရင်ဘာတရားတွေတွောင်းကမယ်တဲ့မှတ်ပါအဝိဟိတတရားဟိန္ဒူတွေပြောသလိုပြောရင်အဟိန္ဒတရားပြောပါတရားအဟိန္ဒတရားစလုံးနေနေပဲပြောပါလေ။ရာအသေးပဲတူတူပါပဲ။သတ္တဝါလောကကြီးကိုမငင်းစေဘူးရဲ့ဒီဝါဒထုံးကားလား။ငင်းစေတာကဒေါသပဲပြိဿကြီး။ဟုတ်လား။ညဇောပြအတွက်တော့ပြိဿကြီး။အဲဒီလိုချောင်းချင်းကရုဏာစိတ်နဲ့ကြီးတဲ့ဒုက္ခရောက်တဲ့သတ္တဝါကိုတွေးရင်အဲဒီဒုက္ခရောက်သောသတ္တဝါထံသို့ဆိုင်ဆိုင်ဆူဆူတဲ့ကရုဏာပို့တယ်မပို့လေမေတ္တာကြီးကမေတ္တာပို့ဆိုတာကတော့နှုတ်ကြိုးပြီးရိုးနေအလုံးပေါ်ပြူလာဖြစ်တဲ့မေတ္တာပို့ကရုဏာပို့ကပေါ်ပြူလာမဖြစ်ဘူးလူသိအလုံးနဲ့အဲဒါကြောင့်ကရုဏာပို့လေးဘုန်းကြီးတို့ဆုပေးခြင်းအလုံးလည်းဆုပေးကြမယ်နေနေအိတ်ချင်းလေးကြီးပြေးသွားအောင်တော့ဘုရားနဲ့အိတ်ချင်းလေးတို့ဒုက္ခပတ္တသနိဒုက္ခဒုက္ခပတ္တသနိဒုက္ခဟောတုသဗ္ဗေပိပါဏိနာဒုက္ခပတ္တကိုစိတ်နဲ့ပါစီနဲ့ပြမခြင်းသောဆက်ရွယ်နေကြကုန်သောသဗ္ဗေပိလုံးစုံလေးပြေးကုန်သောပါဏိနာသတ္တဝါပေါင်းတို့သည်နေတော့ခါစိရခသိကင်းကြီးကြကုန်သည်ဟောတဘုဒ္ဓကောဆွေမသွေဖြစ်တော်မူကြပါစေကောင်းသတည်နတ်တော်လုံးဆုံးပဲမယပတ္တာသအနိဗ္ဗယာဟောတုသဗ္ဗေပိပါဠိနောမယပတ္တာလေးပြီးရေပြီးမိပင်မင်းပင်စစ်ပင်လည်းနဲ့ပင်စေပင်စသည်ဖြင့်ဘေးအမျိုးမျိုးသိရပြီနေကြကုန်သော။သာမေပင်လုံးလုံးပြေကောသောပါဠိတော်သတ္တဝါပေါင်းတို့သည်နေမယဘိယံကင်းဝေးပြီးတော့ငြိမ်းအေးချမ်းသာရှိကြကုန်သည်။ဘောဓဘောဓကောင်းစွာမသွေဖြစ်တော်မူကြပါစေကောင်းသတည်း။သောကပတ္တသာနိသောကသောတုသဗ္ဗေပိပါဏိနောသောတုသဗ္ဗေပိပါဏိနော
ဘဂဗန္ဒညာတိပြန္တနာကြောင့်ဆိုရင်ကိုယ်ဆွေးစေမအေးပဲရှိပြီနေကြကုန်သောနာပေပြေလောက်ဆောင်ဤဘဂဗန္ဒိနောသတ္တဝါပေါင်းတို့သည်မိတ္တကံသောကကင်းဝေပြီးတော့စိတ်အေးချမ်းသာရှိကြကုန်သည်ဟောတဘောတုကောင်းစွာမသွေဖြစ်တော်မူကြပါစေကောင်းသတည်း ဘောဂပြဒနာစိဝပြဣရိတေကဝါလုံးဘုန်းကြီးတို့ပြိဿဂရုတစိုက်တနေ့နေ့ပါးပြမေနာထောင်မယ်ဆိုပြောလေဣရိမေရိကဘုရောပါကဘာနေဟာအကုန်လုံးနာမည်ပဲတန်တဲ့ခွန်ပဲရှိတော့လေဘာနေလဲပြဿနာမရှိရဘူးเนาะအဲ့တော့ဘန္တတိဘာနေမှာအခွန်ကျန်တဲ့ပြဒနာကတော့တော်သေးတယ်မုတ်ပြဒနာတဲ့ပိုးကွဲတာကပိုးဆိုးတဲ့ပြိဿကြီးဘောဂပြဒနာအာလေခွဲတွေအကုန်လုံးဆန်းကရေဝင်သွားဆိုက်ပဲဖြစ်ဘူးဆိုရင်ဒါ
လေးဆိုရင်ဒါပါလေဘောကယသနာနော်အဲဒါကြောင့်ဘောကပတ္တံရှိဘဥစ္စာပြပြခြင်းဆိုတဲ့ဘောကပြသနာပြီးကြဆိုရင်ဘုဆွေစေမအေးပဲရှိပြီးနေကြကုန်သောသာဝေဝေသောတိဖြစ်ကုန်သောပါဏိလောကတောဘောလုံးဒီနေတော့ကတောကကင်းဝေးပြီးတော့စေအေးချမ်းသာရှိကြကုန်သည်ဝန္တုဘောတုကောင်းစွာမသွေးဖြစ်တော်မူကြပါစေကောင်းတည်းညာတိပြတနာဘောကပြတနာနောက်တစ်ခုကရောဂပြတနာရောဂပြတနာရောဂနှိမ့်ဆက်ကျန်းမာရေးပြည့်တယ်အာရှင်းမရှိလို့လားရှင်းရှိတယ်ဆရာဝန်မရှိဘူးလားရှင်းတဲ့ဆရာဝန်တော့ရှိတယ်ဘာဖြစ်လဲအဲ့ဒါမချင်းကနိုင်ဘူးလားအာအကြောင်းမျိုးမျိုးကြောင့်အဲ့လိုအကြောင်းတွေအကြောင်းတွေချုံးငယ်မှုကြောင့်ပြိတ္တာရောဂနှိမ့်ဆက်ကျန်းမာရေးပြည့်ပြီဆိုရင်ဇေဘဝကမရှိတဲ့လူတွေဆရာဝန်နဲ့မတွေ့ရတဲ့လူတွေစေဆုံးမရှိတဲ့လူတွေအဲ့လိုပုဂ္ဂိုလ်တွေလည်းပဲဆိုရင်ကိုယ်ဆွေယောဂပြေးလာစေမအေးပဲရှိကြမယ်ဆိုရင်ဒေဝိတောယောဂပြေးလာဆိုရင်ကိုယ်ဆွေစေမအေးပဲရှိကြတဲ့ပုဂ္ဂိုလ်ပေါင်းတို့သည်ဒေဝကာသောကကင်းဝေးပြီးတော့စေအေးချမ်းသာရှိကြကောင်းသည်ဘုဒ္ဓဘောတုကောသမတ္တဖြစ်တော်မူကြပါစေကောင်းသတည်းဝိဒယေရသရုဏာကိုလေနော်ဘာပုတ်ဘယ်ပုတ်တယ်ဆိုလို့ရှိရင်ဒီသုံးလုံးအတိုင်းပြောရင်ရညာတိပြဒနာကြောင့်ဒုက္ခဖြစ်သူတွေရောဂပြဒနာကြောင့်ဒုက္ခဖြစ်သူတွေဘောဂပြဒနာကြောင့်ဒုက္ခဖြစ်သူတွေလေးပေးရေးပေးနိဗ္ဗာန်မင်းပေးစစ်ပေးလက်နဲ့ပေးစိတ်ပေးဘေးမျိုးမျိုးရောက်တဲ့ဖြစ်ဒုက္ခဖြစ်သူတွေဟောလားအဲ့ဒီတော့ဒုက္ခမျိုးမျိုးရောက်နေတဲ့သူတွေခံကိုဘုန်းကြီးတို့ပြိဿကြီးဗာပို့ကြရမယ်ကရုဏာဖို့ပါလေဟုတ်လားအဲ့ဒါမနောကကရုဏာစိတ်ထဲမှာဝစီကကရုဏာကခုလိုဒုက္ခထုတ်ပြီးတော့ရွတ်ဆိုတာအဲ့ဒါထက်ပုံပြီးတော့ပြိဿကြီးထိရောက်မှလာတော့ကာယကံကရုဏာလုပ်ပါပါလက်ကြသာဝတိမြို့စေတော်အကြောင်းတိုင်းမှာဒီနေတဲ့ကာလဘုရားရဲ့ဘဝကလည်းပဲပြိသက်35နှစ်မှာသာဝတိမှာ25ဝနေရဗျာရှင်ဘဲဝန်တဲ့ဆေကားကဟူတဝါဒီတဝါဖြန့်နှံ့ပြီးဝါဆုံသွားတာသာဝတိမှာကြီးဘယ်တော့ဝါအဲ့ဒါကြောင့်ဟောသမျှတရားသာဝတိမှာအများဆုံးပဲသာဝတိပြည်သူပြည်သားပြည်သူပြည်သားတွေကံကောင်းလိုက်ကြဘုရားနဲ့25ဝါတူနေရအဲ့ဒီဉာဏ်ကြီးဆောက်လို့တဲ့အနာတမီတော့ပုံညာဝဒနာတို့ပုံညာလက္ခဏာဒီပြီးတော့ဝိသာကတို့နော်ကျောင်းတကာကြီးတွေကျောင်းမကြီးတွေသူတို့ကြောင့်ဘုရား25ပါးနေတယ်ဆိုသူတို့တွေလည်းဘလုံးမြဝမ်းမြောက်လို့ကြမလဲလို့ဘုရားတွေးကြည့်
ပြီးတော့လည်းအဲ့ဒီပြန်သာဝတိတစ်မျိုးတည်းမှာပဲ25နှစ်လုံးလုံးခေါ်တဲ့တရားတွေနာနာပြီးတော့အိုးလူတွေရောနတ်တွေရောပြိဿကြီးဘဝခရီးဆုံးသွားကြတာလဲရစ်တွေ့နေကြမှာမဟုတ်ဘူးပေါ့နော်အဲ့တော့ကြောင်းတဲ့ဒီဆောက်ခြင်းရဲ့အကျိုးကျေးဇူးတရားကြောင့်ဆောက်ရင်ဘာအကျိုးများလဲဇေရဝန်နဲ့တက်ကြည့်အဲ့တော့သကောင်းရံမြတ်စွာဘုရားကြည့်သုတ်တန်ထဲမှာကလေးတရားနှိမ့်ဆက်ခံစားရတွေ့ခန္ဓာနဲ့သာကလေးတရားလူတွေအလောင်းနဲ့ရင်ချင်းအပ်ပြီးတော့ကျိုးနဲ့ချီထားရှင်သောကောင်းသောဒီကုန်လုံးချီထားတာမဟုတ်နဲ့အိမ်ခွေးတွေတောင်းခွေးတွေမြေခွေးတွေနဲ့စူးလို့ညံလို့သွားတဲ့မှာကလေးတရားရဲ့အောင်ဟိတန်ကလည်းခွေးသားနဲ့တူတူပဲမဲရကြဒီကလေးတလားတောင်သိဆက်ခင်ရတယ်လို့ဆိုတော့သူ့ background story လေးကပြီးတော့အဲဒီသုံးတန်တကြီးသုံးတန်ထဲမှာလူကလေးကဖုတ်မြုပ်လောက်ပြီးတော့ဒါနဲ့သက်မွေးနေတဲ့သုံးတန်တကြီးစန္ဒာကတကြီးကအဲဒီကလေးနဲ့သူ့သားလေးနဲ့အဲ့ဒါရံဖြစ်ဒီကလေးကမိဘုံလေးကရတဲ့ကလေးအဖေကစကားဆုံးတော့တည်တယ်နောက်အမေကတည်တယ်အမေတည်ကဝင်းလေးကကလေးကမမွေးခွာရသေးဘူးကိုယ်ဝန်နဲ့တည်အဲ့တော့လူတွေကသိဉာဏ်နဲ့ပိုင်ပြဲတော့ကိုယ်ဝန်နဲ့သိတဲ့ဒီအမျိုးသမီးကြီးကိုဒီတန်းသုတ်တန်မိရှုကိုပို့ကြခလေးထုတ်ပြီးယူကြသုတ်တန်မကြီးကမိပုံတိုင်းဘလို့ပါအဲ့ဒါမိငယ်ရဲ့တကောလုံးလောက်သွားပြီမယ်ခလေးငယ်အောင်တဲ့ကိုယ်တကောလုံးကအသားရည်တစ်ခုလုံးကဘယ်လိုမှမပြီးမလားအဲ့ဒါနဲ့မိဘတွေကလည်းပြည့်ရည်ပြီးတော့ထုတ်ယူထားရတဲ့ဒီကလေးသောတာမကြီးကမွေးတာအရွယ်လေးရောက်တော့သူသားနဲ့ကစားရင်းရံဖြစ်တော့အဲ့ဒါပါဏရဲလဲပုံပေါ်ပါလေငါသားမင်းကဘာလို့ရလဲမင်းကသေးရောပြန်ပြီးလေးကထွက်လာတဲ့ခါပါဏဆိုပြီးလူသေးအလောင်းတစ်ခုနဲ့ရင်းရင်းအကျိုးနဲ့ခြီထားနှိမ့်ဆက်တဲ့နီးတွေမိသားအစုံပဲညဇာဗျာရဲ့ဒေသနာမဟာဒုက္ခခန္ဓာသုတ်ရဲ့ສຸລະဒုက္ခခန္ဓာသုတ်အဲ့ဒီနတ်တော်ကိုဖတ်ကြည့်တော့မှအော်သိစေခြင်းပါတဲ့ဒီဒီကတော်တော်ဆုံးတာကိုလို့အဲ့ဒီမှာတွေ့ရတယ်ဒီဒီပါငယ်ငယ်တည်းကရှိဟောဆိုတော့ဘုရားကြီးကအခုတော့ပလင်ပကနဲ့သီလပါညာပေးရင်လေပရိသတ်သတိပြုကြည့်လိုက်ဝေလိကကတုမရောပြီးတော့ဆိုသွားပြီးတော့နောက်တန်းမှာပါတယ်ဇေဝတော်တန်တဆယ်ဇေဝတော်ဥပတော်32ပါးသောကัจฉမာဘာလို့မသိဘူးလဲတော့ဘုရားပရိသတ်သိလားကြည့်တော့ဘာသိသူကြည့်လည်းသိပါအဲ့ဒါကัจฉမာလို့ဘာသာပြန်ထားတော့ကိုသိကိုခက်တော့ကัจฉမာဆိုတဲ့စကားလုံးကသေချာပြိတ္တကရှာကြည့်တယ်ကမ္မကရဏကမ္မဆိုတာနှိမ့်ဆက်တဲ့အမှုဟိန္ဒနာကမ္မနေစေတဲ့အလုပ်တွေကိုကရဏပြုတာဒါပဲမဟာဒုက္ခခန္ဓာသုတ်ထဲမှာအကုန်လုံးပါတယ်။လောကကြီးရဲ့ဒုက္ခမျိုးစုံကိုဘုရားဟောတဲ့အခါလူလူချင်းနေစေတဲ့ဒုက္ခတွေလည်းဟောတယ်။သဘာဝပြေးတယ်သဘာဝကြောင့်ဖြစ်တဲ့ဒုက္ခတွေလည်းဟောတယ်။ယုံနိုင်ရင်အဲ့ဒါဒုက္ခတွေလည်းဟောတယ်မျိုးစုံကဟောတော့အဲ့ဒီတော့အဲ့ဒီတော့ဘာတော့လိလာတော့မှာတွေ့တာ။ဩကာမကရမ32ပါးဆိုတာနေစေတဲ့ဒီ32ပါးပြောတာကိုယ်သုံးပါးလည်းကြီးကသုံးပါးလည်းကကလေးကိုနှိမ့်ဆက်ထားတယ်လူသေးလောက်နဲ့ချီနေချင်းအကျိုးနဲ့ချီတာအဲ့တော့ဒီကလေးကယုံယုံပြီးတော့အော်ဟစ်ညဆိုင်ကကိုယ်တော်မြတ်ကအဲ့ဒါတော့တွေးတာပဲပြေးတယ်တွေးလဲတွေးလဲရောဘုရားဘုန်းကြီးတို့ပို့သလိုပို့ရင်လေဒုက္ခပါဒသနိဒုက္ခဝန္တုသဗ္ဗိပါဠိနောဘုရားဒီတရားရတော့ဒုက္ခပါဒကိုရောက်စီပါဆင်းရဲပင်ပန်း၍နေကြကုန်သော။သာမိမေလုံးစုံဖြစ်ကုန်သောပါဠိတော်သတ္တဝါပေါင်းတို့သည်နေဒုက္ခဆင်းရဲခံသိငြိမ်ငြိမ်ကြကုန်သည်ဟောတူဖြစ်ကြပါစေကုန်သည်။ယေဆောဗျာတောင်းတကား၌ဆက်ဆက်စူးစူးကရုဏာပို့လေ။ဩဒိတကရုဏာလို့ခေါ်။အဲဒီကလေးရဲ့ကျိုးတွေပြီးပြီးရော့ဘိဒါကထင်လိုက်ဟာဘုရားတကူကြီးရဲ့ဟေးဘုရားကယ်တော်ပါမယ်အ
ဲ့တော့ဒီကနေရှင်ကြီးပြောနေပြီးတော့ကိုကဘာမှမလုပ်ရဲအဲ့ဒါလူညံ့ဟိုကလေးလက်လက်ကောင်းတယ်ခြေလက်ကောင်းတယ်ဒိဋ္ဌိမယုံဘူးကိုရဲ့အစွမ်းတတ်ဒီလုံးနဲ့ဝရိယအသုံးချလက်ချီကောင်းရင်ရုံးကံရုံးကံလှုပ်ရှားခြင်းတော့ဘာမှမလုပ်ခြင်းမနဲ့ကေတေရှင်ပြောနေရင်ဒါလူညံ့တယ်အဲ့တော့ကေတေရှင်ကဒီမှာဒီကလေးရဲ့ဒုက္ခကိုမြတ်စွာဘုရားကဘာနဲ့ကဲကရုဏာနဲ့ကဲဒါကင်လာပြီးတော့ကျိုးပြပေးမှာတော့မဟုတ်ဘူးတော့နောက်ဆွမ်းဤတစ်ခုကတတ္တယဆွမ်းဤကဘာလဲဆိုတော့အဲ့ဒီကလေးရဲ့ယင်သေးယင်သေးနှလုံးထဲမှာအရဟတမေအရဟတဖို့ရဲ့မျိုးစိတ်ကလေးရှိတယ်တဲ့ရဟနာဖြစ်မဲ့မျိုးစိတ်ရှိအဲ့ဒီမျိုးစိတ်ကလည်းတကိုးရှိဘုရားရဲ့ကရုဏာကလည်းတကိုးရှိဒီကလေးကိုယ်တိုင်ကလည်းမလုပ်သေးဘူးယုံကံလေးအဲ့လိုလုပ်ချာအဲ့ဒီမှာကျိုးတွေကပြတ်ပြီးတော့ဒီကလေးရွတ်သွားတော့ကဘယ်သွားရဘယ်လာမှမပြေးရမှမသိဘူးအမတ်တလေးရပြီးတော့တွေးပြီးတော့ငိုနေတော့ညစာပြားကျောင်းကနေရောင်းကြီးတော့ထက်သောတာနဲ့လေးနှစ်ကြီးရောက်သွားတော့မဟာအဲ့ဒီလေးရှိရရှောက်လာတော့ကျောင်းဘဝသောတာဘောင်းမြတ်စွာဘုရားရဲ့ဒီကလေးတွေးကြအဲ့တော့မြတ်စွာဘုရားကိုယ်တော်များကကလေးလေးခေါ်သွားအာယုံမတက်တဲ့အရှင်သာရိပုတ္တရာခေါ်ပြီးတော့အပ်တယ်ဒိဋ္ဌိဘုသူခေါ်အပ်သာရိပုတ္တရာအဲ့တော့ office at chain home ဘောနော်မိဘမဲ့ကလေးကြီးဟာဆိုတာဒီအဲ့ဒီခေတ်ကတော့ခင်မစားသေးဘူးဒါပေမဲ့အဲဒီလိုမိမဲ့ပမ်းမဲ့ဒုက္ခပြည့်တဲ့ခရီးတွေကအာလုံပရိသတ်ရှင်သာရိပုတ္တရာစီရောက်တာဘုရားနေတဲ့ခရီးရဲ့နာမည်ကိုမှတ်တာသောပါကပါလေသောဆိုတာခွေးပါကဆိုတာစားတာချက်စားတို့ရသုံးသလေးမှနေတော့ဗာစားနေရခွေးသာစားနေရတဲ့လူပဲတဲ့အဲ့တော့သောပါကကိုယ်တော်သောပါကတွေမြို့လေကောင်များရောက်လာလားမသိဘူးနော်။ဘုမာရသုတ္တန်နဲ့နေကြတယ်ကိုတော်မြို့လေကောင်တွေသကောင်းနေတချို့စားကြလို့ကြာ။သာလိဗုဒ္ဓဓမ္မသောပါကရှိတယ်တန်ကိစ္စရှိတယ်ရေဝတရှိတယ်သုမနရှိတယ်ကိုရင်ငယ်ကလေးလေးကြီးပဲခွန်းနေသားတချို့လည်းတတိသားလေးတွေတချို့လည်းခုလိုပဲမိမဲ့ဖမ်းမဲ့ကလေးတွေ။ဟောလောကသိတ္တဆိုလို့ရှိရင်မိပြစ်ဖတ်ပြီးအမိတ်ပုံနဲ့ကောက်စားတဲ့ကလေးကိုရှင်သာလိဗုဒ္ဓကဝိထာအဲရယလောကတာသရိယဆိုတဲ့ပရဟိတလုပ်ငန်းတွေဟာတာနိဗုဒ္ဓကိုရောကြီးမြတ်စတဲ့လုပ်ခဲ့တဲ့လုပ်ငန်းကြီးတွေပါဆိုတာကိုဒါကိုထပ်ပြောချင်တာပြေးတယ်ဟောနောက်ကြည့်အောင်ဘဟုပௌတိကာသောနာအဖိုင်းအာသာခွန်ရသမိခွန်ရသာခွန်ရသမိခွန်ရကပြည့်စည်ပြီးအမွေခွဲယူပြီးတော့ဘွားကြီးတင်ချသဒ္ဒံသာဖြစ်အဲ့ဒါဘုရားကြောင်းမှာပဲဘဝခရီးဆုံးပါအဲဘ ഹു ဒီတရသာသမီးတွေကြီးဝေသမီးတွေကအကုန်လုံးဒုက္ခပေးလို့စိတ်နေကြတဲ့ဘုံသာအိုကြီးတရားလည်းကျက်ဆောင်ဘုရားဆောင်းချက်ရာဒဘုံသာအိုမဲ့အိမ်မဲ့နော်ရွှေမဲ့မျိုးမဲ့ရာဒဘုံသာဒါလည်းပဲဘုရားသာသနာမှာပြီးခိုးရရဘဝဤသာဆိုတာဒီတော့မရှိသေးဘူးပေါ့လေဒါပေမဲ့ဘုရားသာသနာဟာသူတို့အတွက်ဘဝဤသာဘာပဲခလေးကြီးဟာကြီးပဲပြိတယ်အဲ့ဒါဒါဘာပြောသလဲဆိုတော့ဒီလိုပြိတာလုပ်ငန်းလူမှုရေးလုပ်ငန်းဒီလို social working မေတ္တာနဲ့ကရုဏာကိုခြေခံပြီးတော့ရှင်သာရိပုတ္တရာကိုတော်မြတ်ကြီးဆောင်ရွက်တော်မူခဲ့တဲ့ရှင်ထောင်လုပ်ငန်းကြီးများဖြစ်တယ်ဆိုတာကိုဒီကနေ့ကအားလုံးအင်္ဂါရိရှိတာဖြစ်ပါလို့ဆိုတော့ဒီသရီးပုဂ္ဂိုလ်လည်းတည်းရအောင်သရီးပုဂ္ဂိုလ်ရေမိုးချုပ်ပြီးပြီးတော့သင်္ကန်းလေးနဲ့တွေ့တွေ့တွေ့အုပ်ပြီးတော့တိတ်ကမလဲခေါ်ဆိုသောဆုံးကတည်းဆုံးကကပြန်သရီးပုဂ္ဂိုလ်မလေးရေဆုံးသာပြီးဆုံးကြလေးကလေးကျွတ်ပြဲလို့လည်းပြီးရမှသာမိဘဝခရီးဆုခဲတဲ့လမ်းလျှောက်ရသလိုပဲကွာကျန်တယ်လိုက်တာဟုတ်ပါဗျာအဲ့ဒီခရီးကြံကြီးကိုအဆုံးသတ်ဖို့လေတို့လိုသင်္ကန်းဝေးကောင်းပြီကောင်းပါဗျာကောင်းပါပြီဆိုတော့စပါးရှင်သာရိပုတ္တရာခေါင်းရထာ
ကောင်းရင်ရင်းနေတဲ့တရားဟောတယ်။ကာမစပယ်၄ဘုံသဘောကောင်းမှာသောတာပန်။ကိလေသာ၄ဘုံသဘောကောင်းတဲ့ပြော။ကာမစပယ်၄ဘုံသဘောကောင်းတော့သက္ကရာက။ကာမစပယ်၄ဘုံသုံးဘုံကောင်းတဲ့အချိန်မှာကိလေသာလည်း၄ဘုံသုံးဘုံကောင်းတယ်။အနာကကာမစပယ်လေးအလုံးကောင်းတဲ့အချိန်မှာသူလည်းကိလေသာအလုံးကောင်းပါလား။ခိုးရခြင်းရောကာမတည်တုံးရိတ်တဲ့ကိစ္စ ဤဆုံးသွားတာလည်းတရားနဲ့ထဲအရဟတံအသဝကိဉ္ဇယန္တာသူများဖြစ်သောသမ္မာပုနီကောင်းသောမန္တန်ဆက်ရောက်တော်မူခဲ့ပါပဲတည်း။သာသီတာအတုသမုဒ္ဒဘဝမြေရေသမုဒ္ဒရာခံပြီ။ပါပြောလိုက်တယ်လေ မြေကြီးသမုဒ္ဒရာခံခဲ့လေပြီ။အဲဒီလိုနှိမ့်ချခံရလို့လားဆွေပွဲမြေပွဲလို့လားစီးပွားပြက်လို့လားဆွေပြက်လို့လားဘဝသန္တရာမလျှောက်လို့ရောက်ခဲ့တဲ့ဒုက္ခတွေတော့ကြရတဲ့မြေကြီးကိုဖြစ်နိုင်တဲ့သိဒ္ဓပင်လည်းကရေလောက်မကများနိုင်တယ်။အဲဒါကိုတော့ရတ္တဘောပေါ့ကိလေသာကုန်ဆုံးတော့ပြိတ္တာရေနောက်ကမြေကြီးကြဖို့ရှိအောင်အဲဒါကိုဒီလိုပြောတာ သာသီတာအာသူသမုဒ္ဒံမြေကြီးသမုဒ္ဒရာကြီးခံခဲ့လေပြီ။ညာနာပြီပြီဆိုတဲ့စကားနဲ့အတူတူပဲဒါပေမဲ့ဒီစကားကရတာများနော်။အဲ့တော့သောမကယန္တာပြီပြီဘုရားအာတ္တမြတ်စွာဘုရားကဟာသုဒ္ဓံနဲ့မှာကြီးပွားပြီးတော့လာခဲ့ရတဲ့ဒီကလေးဇေလွန်ကြောင့်ကြီးမမြင်ဘူးကိုရင်ကလေး ကြောင်းလိုက်ပြအောင်လေဆိုဇေရုံကြောင်းကြီးပါပြီးတော့ခေါ်သွားလိုက်ပြဒါကဘုရားနေတာပါဒါကပါဠိပုဆောင်ဒါဘောကလန်ဆောင်ဒါကဘောဓရာဆောက်တာပါဒါကအာနန္ဒဆက်တဲ့ဘောလေးဇေရုံကြောင်းကြီးလျှောက်ပြသုဒ္ဓံနဲ့မှာပဲနေရဇေရုံဆရာတန်တော်ကြီးပြပြီးတော့ကလေးကလျှောက်ကြည့်ကိုရင်ကလေးအဲ့ဒါလမ်းလျှောက်ကြောင်းပြရင်လည်းဘုရားမေခွန်းနေလျှောက်မေးတာစမ်းပြီးမေးကြည့် ဘုရားမေးတဲ့အကုန်ဖြေတယ်ဆယ်ခုဧကနာမကိသောပါကသဘာဂချေသောပါကဧကနာမတိဆိုတာကိမ့်ပါလေကနာမပါလေပြိတ္တရေစားမပါဘူးတကွယ်ရှင်ကကနာမပါဒါပေမဲ့ဒီသောပါကကသိတယ်ဘုရားဘာညွှန်းတယ် ဧကနာမပန္နိသဗ္ဗေသတ္တဟာရတိတိကမြတ်စွာဘုရားတိဆိုတာတတ်တော်ရဲ့မိခိုးရအဟာရဘောဝိဒ္ဓရဲ့ဖြစ်မှန်းနေနော်ဆေမယ။ဝိနာမကိသောပါကဟေသောပါကနှိဆိုတာပါတယ်လေနာမေသရူပေသနာယုတ်ပါဘုရားဆေမယမြန်မြန်မြန် ဒီနိနာမကိသောပါကသုံးဆိုရပါလေလေဒိဋ္ဌဝေရဏဝေရဏသမ္မာပါဗျာဘေနမယသာစန္တရိနာမကိသောပါကလေးဆိုရပါလေလေသစ္စာ၄ပါးပါဗျာဘေနမယကံလေဟမ်အာဆေမထရရမ40ပြည့်တော့မှ40ဆိုလို့ရှိရင်ဆေဘုဆာ40ရဆံဘွဲရတာဒါအောင်တယ်သို့တော့ distinction မပါ ပင်စနာမကိသောပါကငါဆိုရပါလေခန္ဓာ၅ပါးစနာမကိသောပါကချုပ်ဆိုရပါလေအာယရဏ၆ပါးတဏ္ဍနာမကိသောပါကခုနှစ်ကပါလေဘုဇဉ်ခုနှစ်ပါးပါဗျာအထနာမကိသောပါကရှိဆိုရပါလေမေခင်ရှင်ပါပါဗျာနဝနာမကိသောပါကကိုးကပါများလေလောကုတ္တရာတရား၉ပါးပေါ့ဗျာ အမှတ်90ရပြီ။ဒါသနာမကိသောပါကတစ္ဆေဆိုတာပါတယ်လေ။ယဟန္တာရဲ့ဂုံဆယ်ပါးပါဗျာ။ပရိသတ်ရဲ့ဆယ်ပု္ပ္ပာပေးတာဆယ်ပု္ပ္ပာတော့မပြေဘူးလား။အမှတ်တရား10ပြည့်။ရာနုမိဟာဂုံကြီးရဲ့အောင်ပါ။ဘုရားမေကုန်းကိုသုတ်တရေကခလေးဖြစ်။အဲ့ဒါပရိသတ်ရဲ့ပညာပိုင်းနော်။ ဘာပဲလဲကရုဏာပိုင်းကတော့ယန္တာဖြစ်တဲ့အတိအဲ့ဒါကြောင့်သူဒီကလေးရဲ့ဘဝ
မြတ်ဗုဒ္ဓရဲ့ကရုဏာဖြင့်ဘာဖြစ်လဲအိတ်ချမ်းသွားပြီဘာဖြစ်သွားမြတ်ဗုဒ္ဓရဲ့ကရုဏာတက်ပြီဒီကလေးရဲ့ဘဝဟာဘာဖြစ်ပြီအိတ်ချမ်းနေပြီဘုရားရှင်ချီးမြှောက်တော်မူတဲ့ပညာရောင်ဖြင့်ဒီကလေးရဲ့ဘဝဟာတောက်ပြောင်နေပြီအဲ့ဒါနဲ့သံဃာအလည်းခေါ်သွားပြီးတော့သံဃာတော်တွေကိုကာလေအစည်းအဝေးမှာဘုရားအမိန့်ထုတ်ရန်တော်ဒီကလေးကမေကုန်းဆယ်တဲ့ဒီလိုဒီလိုမေးတာတန်ခါရှိမေးမေးတိုင်းဖြေအသက်ခရနဲ့ရှိသေးတယ်မပြားရဲ့ဉာဏ်ကိုမိအောင်လိုက်နေတဲ့ကလေးအဲ့ဒါကြောင့်ယဟန်ခံဖို့သက်နေစေသည့်မဆောင်ရသေးတော့ကွာတိမ်သွင်းကံမောလည်းဖတ်ဖို့လုံးမနေကြနဲ့တော့ခရနဲ့သာခုခါပြားရှိမေးတော့လဲမှာခါပြားမိတ်ပြန်တဲ့အခုထောက်သောဘာဂတိငါပြန်ရဲ့ဉာဏ်ကိုမြော်လိုက်ပြီးဖြစ်နေသောကြောင့်ဤရင်းမှာသသူသည်ခရဏိတာကိုယင်ပင်ဖြစ်နေကြလားယဟန်ဘဝသို့ရောက်စေသည်ခရဏိတာကိုယင်ဘာဖြစ်ယဟန်ဖြစ်ပြီတဲ့အောက်ကပုံဗုဒ္ဓဆိုတဲ့ဆိုင်ထူတာတော့မပါဘာဖြစ်ယဟန်ဖြစ်အဲ့ဒါကြောင့်ကရုဏာဖြင့်ဘာဖြစ်စေတဲ့ဒုက္ခရောက်သူတွေရဲ့ဘဝကိုဘာဖြစ်စေရမလဲဣချံဇယံပညာဖြင့်ဒုက္ခရောက်သူရဲ့ဘဝကိုဘာလဲတောက်ပြောင်းအောင်လုပ်ပေးရမယ်ဒီကလေးကပြောတာဖြစ်ပါတယ်ဟုတ်လားကရုဏာသီလရခရယံပညာပိသောတဝိဟတမောဟတမသန္နရံဘရလောကကရုံဝန္တိသူကတံဂတိဝိဘုဒ္ဓံကရုဏာသီလရခရယံမဟာကရုဏာတော်မြတ်အတွင်တည်းဖြင့်လလဘွေးလျာအေးမြစီပင်ကြည်လင်သောရွှေစိတ်နှလုံးတော်လည်းရှိတော်မူပင်ထသောပညာပိသောတဝိယတမောဓမ္မဉာဏ်တိဟုသောစီမီယံဖြင့်ဘဝအမောင်ကိုပေပြောက်တော်မူပြီးထသောကရုဏာဖြင့်ပရိဒ္ဒယေနှလုံးသားကိုအေးချမ်းစေရမည်ဉာဏ်ဖြင့်ဘဝအမောင်ကိုပင်ဖြောင်းရမည်။အဲဒါကြောင့်သန္တရံဘရလောကကရောလူနဲ့တုံးနေတဲ့ကောဖြစ်သောသန္တရလောကတစ်ခုလုံးရဲ့အလေးအမြတ်ပြုတဲ့သောဆရာတဆူဖြစ်တော်မူပါပေထသောဂတိဝိမုတ်တံဘဝနောက်ခွင်မျိုးမျိုးမှလွတ်မြောက်တော်မူပြီးထသောဘုရားသစ္စာလေးယတအပြည့်ပြည့်ဘုရားရှင်ကိုရောမြတ်ကိုမယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ဆိုကြသောထိုတို့များစွာငါခန္ဓာကိုသုမလမုတ်အကျွန်ုပ်တို့သည်ဝန္ဒေဝန္ဒမတရားဟောတရားနာဘေးရန်ကွာ၍ချမ်းသာစေကြောင်းဆုမွန်တောင်းလည်းအောက်ခေါညွကျိုးသစ္စမောကရှ िख ုကရောကြပါကုန်၏မြတ်စွာဘုရားအဲကရုဏာဖြင့်ဒုက္ခရသူတို့ရဲ့ဘဝကိုမပြစ်စေရမယ်အေးချမ်းစေရမယ်ပညာဖြင့်တောက်ပြောင်စေရမယ်အဲဒါကြောင့်အာလံတက်ပြင်းတဲ့လူမျိုးကရုဏာတက်ပြင်းတဲ့အေးချမ်းပါစေပညာဖြင့်လည်းဘဝအမှန်ကိုပေဖြတ်နိုင်ကြပါစေဆိုတာဘုရားတို့တိုက်တွန်းလို့ဆိုပြီးတော့ဘုရားတို့ဓမ္မကရာဒီကောင်ချုပ်ပါပြီဒီတဲ့သူတွေများထုတ်လိုက်ကြပြီတော့